Manning at the Benzi on Okura, Menda Upocheka, Yagomuma, Ogola, Sanayanica, Jemade, Yomiji, Sagawan, Sunday, Wemab, Josu, like Daba. Senega Valet, no, di Borunema, Silly Dalumia. Pudu Jamamu, di Borunye, Senegua, Silly Dalumia. Das a nipple. Pogo Ejaro, Siashi, Silly Madonna, the DCR being Toto and Dimamigu, Modama. Ta Pogo you, Tredo, Tanoning Amaro, Pogo you, Miko Lone, Nitao, Suinzia. တော်တော်လေးတွေ့လာပါပြီအဲ့ဒီပါတီကအစိုးရဖွဲ့နိုင်ခဲ့တဲ့နောက်ပိုင်းမှာအစိုးရအဖွဲ့ဝင်တွေရဲ့လောက်ကိုင်းနိုင်စွမ်းတွေနဲ့ပတ်သက်လို့ဝေဖန်မှုတွေထပ်ပေါ်နေပါတယ်စနစ်မပြည့်သေးတဲ့မြန်မာဒီမိုကရေစီခီလန်ကူလာမမူဝါဒတွေအရထိန်ချောင်းရင်အာဏာရှင်စနစ်ကိုပြန်မရောက်သွားဖို့အရေးကြီးကြောင်းမြန်မာအရေးလိလာသူကပြောပါတယ်ဒီမိုကရေစီပြောင်းလဲကိုသွားတဲ့အခါမှာကျွန်တော်တို့ကဘ
စနစ်နဲ့အတွင်တဲ့တူတဲ့ဘက်ကိုဥတည်သွားနိုင်တယ်။အဲ့ဒီအတွက်ကြောင့်မလို့လက်ရှိအခြေအနေမှာကျွန်တော်တို့ဟာဗဟိုချုပ်ကိုင်မှုကိုလျှော့ချဖို့လိုတယ်။တမ်းကြီးရဲ့စီးပွားရေးကအတွင်းကုန်ကိုအဓိကမိခိုနေရတာကြောင့်အမေရိကန်ဒေါ်လာတရုတ်ယွမ်နဲ့ထိုင်းဘတ်ငွေငွေကြေးလက်လက်နှုန်းတွေတက်လာတဲ့အခါမှာလူသုံးကုန်စားကုန်တွေမှာဈေးတွေတက်လာပါတယ်။ဒါကြောင့်စီးပွားရေးမှာပြည်ပြပြောင်းလဲမှုတွေဆောင်ရွက်ဖို့ကပြည်သူအသံကိုနားထောင်ဖို့လိုတယ်လို့ဝိုင်းစီးပွားရေးလုပ်ငန်းရှင်ကဆိုပါတယ်။အခုကတော့လုပ်ငန်းရှင်တော်တော်များများတော့အော်နေပြီးစီးပွားရေးကျက်နေတယ်။နော်။ကောင်းတော့လေကတော့ကျက်သေးဘူးအော်နေတယ်။ဒီမှာတော့ conflict တွေတော့ရှိနေတယ်။ဒီပေါ်မှာပြည်သူတွေရဲ့အသံနားထောင်ပြည်သူတွေကကျက်ပြီလား။ဘ ਹੁ ချုပ်ခံမှုစနစ်တွေဖြစ်မလာဖို့ရက်စိတ်ရွာစိတ်တွေအားကောင်းလာအောင်အထောက်ပံ့ပေးတဲ့ရက်ဖက်အဖွဲ့အစည်းတွေဖွံ့ဖြိုးလာဖို့အပြင်တရင်ရယူခွင့်တွေအခုထပ်ပိုပြီးရှိလာဖို့အရေးကြီးတယ်လို့နိုင်ငံရေးလေလာသူတွေကဆိုပါတယ်။ကျွန်မယူပါအောင်ဝင်းပါရှင်။